ငါမစတဲ့မဟုတ်ခဲ့ပါနော်ကိုကဲအားလုံးပဲပွဲစနေပါဗျာပြေးကြပါအောင်ဗျာနော်ပွဲစပါဗျာနော်ကောင်းပါလေကပ်ဘလူးရဲ့နော်ကပ်ဘလူးရဲ့ကောင်းပါနော်ကောင်းတယ်ဗျာနော်အေးရကြော်ကောင်းပါလေဗျာနော်လက်ကောင်းပါဗျာနော်နှစ်ခလုံးကောင်းပါလေဗျာကောင်းပါလုံးလုံးချပြီးတော့ပြင်လေးရှားယူထားပါလေဗျာနော်လက်ကောင်းပါလေဗျာနော်ဟုတ်ကဲ့ပါနော်ကျွန်တော်ပို့အောင်မှာမှတ်မိပါကျွန်တော်တင်ရဲပို့အောင်မှာမှတ်မိပါနော်ကောင်းပါလေကပ်ဘလူးရဲ့နော်လက်ဟောပါနော်နှစ်ဖက်လုံးကောင်းပါလေဗျတကူကလည်းဒီဘွဲအတွက်ခရီးတကြလုတ်လာတာတွေ့ရပြီနော်လက်ဟောပါလေဗျနော်လက်ဟောပါလက်ဟောပါဗျာနော်ဒီချိန်ကလေးနဲ့ကြည့်ရမှာတော့ပိုင်းမကျော်ခဲ့တဲ့အတွက်သာပြပြန်ချိန်ဟောဟုတ်ကဲ့ပါကောင်းပြီလက်ဟောပါရာယူပါလာအော်ပါရှိတဲ့ဒီတိတ်တရားလေးအဲ့ကြောင့်အဲ့ဒီစိတ်ဆောင်နေပါသေးတယ်ဗျာနော်အေးကောင်းပါလေတော်ဘူးရဲ့ဟမ်အော်ကဲဒီတော့ကဝမ်လက်ပါနော်ကျွန်တော်ဒီရေခုဓမ္မစတင်ရရှိပါရွာဝမ်လက်ပါနော်ဝမ်လက်ပါနော်ကျွန်တော်ဖုန်းမခေါ်ပါနဲ့လို့နော်လိုင်းလွှင့်နေလို့ပါနှစ်ဖက်လုံးအပြည့်ရဲ့ไอ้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 မတူးလက်ပါနော်ကိုမင်းနှမရွာပြတိုင်းကမေးလို့ရတယ်ဗျာနော်ကဲတူးလက်ရှိသွားပါတယ်နော်တိုင်းကမတဲခွဲဘူးလေနောက်မှလိုင်းချက်ရှိပါတယ်ဗျာနော်ကောင်းပါလေဗျာနော်3လက်ပါနော်ငါပြောရမှာဆိုရင်တော့ခန်းนี่ဆိုးသွားခဲ့ကြီးကနော်3လက်ပါ3လက်ပါဒီကောင်ကဟုတ်တယ်နော်ကိုယ်ကတော့ကောင်းပြီကအင်တာနက်တစ်ချောင်းမတက်တော့ဘူးတစ်ချောင်းမတက်ဘူးရာယူပါကောင်းတယ်ဗျာနော်အေးရကျော်တယောက်လည်းဖြည့်ကြိုက်ထားဗျအော်ကိုမမားပြီဗျာကဲအမတ်လက်3ပါဟုတ်ပြန်ပြန်တယ်ဟောလာအဲ့ဒီကြိုက်တာရပြီနော်တတိကပို့ပြတော့ဆိုတာအဲ့ဒါအများကြီးစက်ကောင်ပို့အောင်လို့ရပါတယ်မှန်လားဗျာဟေးလိုင်းခေါင်းလိုင်းတိကျခက်မှာဟေးအားကျူအားလုံးလည်းမြင်ရပါလေကွာငင်းနဲ့အုပ်ပြီဗျာနော်ငွေ့လာတယ်အဖေးနေကွာနော်ကျေးဇူးပါသင်ရင်လိုင်းချေးလေးနဲ့ပြီးတဲ့အတွက်နော်ကျေးဇူးပါသင်ရင်လိုင်းချေးလေးပါဟေးကွာအိုးကောင်းပါလေဗျာနော်အေးရကျော်3လက်ပါနော်တကယ်ကိုကောင်းပါဗျာကိုင်းဆိုင်ရော်ကတော့ကောင်းမွန်နေသေးပါဗျာနော်အမကတော့3လက်ပါ3လက်ပါနော်ကောင်းပါလေဗျာကိုမင်းလေးတရားကျော်နည်းနည်းလေးလောသွားတယ်ဗျာနော်လက်3ပါကိုရအောင်အလုံးမဲသာသမာရီရောဟုတ်လို့သာသနာရှင်တွေရောအစ်စစ်ကြီးရင်းနဲ့မလပ်ကားနေတာကိုလည်းတွေ့ရပါလိမ့်မယ်နော်လက်3ပါမလက်3ပါ
တော့ဘူးကောင်းပါလေဝါကပလူးရဲ့ဟိုဒီမှာ3လက်ပါ3လက်ပါကျွန်တော်ဒီအရောကျွန်တော်ကတည်းကကောင်းမွေးတဲ့အတွက်ပြန်ပြန်ကျင်း3လောက်ပါနော်ဟုတ်လားဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါဘူးအဲကဲစစ်တိုးပေးရတယ်เนาะကျွန်တော်အကားတော့နောက်ကနေလာပုတ်ဦးလေကျွန်တော်ပွဲကောင်းအတွင်းထိရတယ်မကြိုက်ဘူးဗျအာဖုန်းကလာပြန်ပြီလို့ဟုတ်ကွာကိုယ်တက်ချင်းမခတ်ပါခတ်နေပါတယ်ကဲအားလုံးပဲ3လက်ပါနော်ကွန်မင်းစပြပါအကောက်ဖုံးစခြင်းဖုံးနှလုံးဝယ်ပြီးပါတဲ့နော်ပါဆရာခေါ်တယ်တော့နော်ပြတ်မိတာမဟုတ်ဘူးဟေး3လက်ပါကဲခွင့်ထိုးရတယ်ဗျာနော်လက်3ပါနော်ဟုတ်ကဲ့ဒီနေ့ကတော့ခောက်ပါတယ်ဒီကတော့နည်းနည်းခောက်သွားခဲ့တဲ့ပုံစံလေးကိုတွေ့ရပါတယ်ဗျာနော်အဲ့ဒါနည်းချောပါကိုမင်းပဲရလွန်ပါတယ်ကွာဟုတ်တယ်လို့နော်ကိုမင်းကလည်းထွေနေပြည့်နေတာအေရာကျော်နှစ်ယောက်လုံးတဲ့လေးငါးချောက်ပွဲခက်ခက်နေတော့ထွေနေမှန်နေဗျာအဲ့ကျနောက်တော့မှဖြစ်လာအဲ့ဖတ်ခဲ့လို့တော့တောက်တယ်ကျင်းတဲ့သူပါလေသိတာပါလေ3ပါနော်ကဘူကတော့တမမမရရှိသေးဘူးနော်3ပါ3ပါဆက်ခံပါလေဘုံမရဖို့မရရှိသေးပါဘူးနော်ဒီသမီးကထည့်လို့စီးတော့ထက်ကောင်းပါတော့အိုးငယ်ငယ်တော့ဝါရယ်နော်3လက်ပါ3ပါ3ပါနဲ့ဒီကပွဲကောင်းနေမထိပါနဲ့အိုးငယ်ငယ်ဝေးသွားခဲ့တယ်ဆိုတော့နော်လက်3ပါနော်တကယ်တိုင်အောင်ခဏခေါ်ရတယ်ဗျာနော်ကွင်းမှာတော့လီပိုနဲ့အဲ့ခန်တာပဲဗျာလီပိုကိုမင်းကွာဒီဂျေဘူးအာစတီတဲ့ဟုတ်ကဲ့ပါမိမရှိလားကရှိပါဦးနော်ဆရာပါဆရာကောင်းပါလေဗျာနော်အိုး1 3ပါနော်ဝတမန်စတင်ရရှိသွားပြီဗျာနော်1 3ပါတမန်1 3ပါဗျာနော်တမန်စရပြီဗျာနော်ဟေးဒီဘွေကတမန်ရှားဖို့တော့မတွေ့ဘူးဗျာနော်ဟုတ်ကဲ့ပါဒီကပိုင်ဆိုကျေးဇူးပါဗျာနော်ဒီကဆိုပါโอ้เนี่ยจอล้อทัวร์ดีว่ะเนาะ2 3ป่ะโอเคป่ะกูรู้แล้วไม่ยอมไม่ใช่อยากจะไปจริงอ่ะป่ะหอบป่ะแล้วฉันชิงไว้แล้วมาเนี่ยแต่อยากจะได้ไปจริงนะเนาะเจ้ามาสกุลนี่บาครับนะอแจกูนี้มาตะไว้จ้ะมาก็2 3บาเปาะเนาะกะจีเนี่ยแม่บักอยู่ท่าเลยเนาะโอเคป่ะกูซีซีช่วยโดนช่วยโดนโอ้เจ๊มาดู3ออဖြစ်သွားပြီอ่ะเนาะจองเลยแกอีกอ่ะเนาะมาดู3ออป่ะจองว่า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 จองกูไม่เปลี่ยนเฮ้ยตะเว้เปลี่ยนมีป่ะเนาะ4 3ป่ะเนาะแกรู้ป่ะเนาะแกก็รู้เลยเว้ยมาดู4 3ပါเนาะကပ္ပတမတ်တာဝိုက်ပြတ်ကဲချစ်ဖို့ကောင်းပါ33ကိုင်းရကစားသမားတွေကเนาะလောင်းကြီးမပါလို့ねသူတကယ်အားပေးကြရတယ်เนาะကစားသမားတွေကဲ3 4ပါကဲအမတ် 3 4ပါဟိုးကောင်းပါလာပါဘီလူရလူရလာရပါဘီဟိုးโอเคလာပြီကမေကမေလာပြီโอเคခင်ဗျာရှင်းနေနော်ဝေးရခဏရရဆီမှာပါเนาะ
ကဲအမကတော့3 4ပါအေးမေတောင်ရောပါမာဒီရရေးပြရတော့ဥပြောင်းကားမတိုးထွက်လာတာကဲဒီထွက်လာလိုက်မယ်ကဲကိုအောင်မတူပါပါဗျာနော်ကိုအောင်ပါဒီမလည်းလည်းလာများလို့အိမ်မှာမနေရများလို့ဟုတ်ကဲ့ပါကိုရမောင်အားလုံးပဲ 9.1k မင်္ဂလာပါဟုတ်ပါဘူးဟုတ်ပါပြီပါပါတိုင်းကျသွားတယ် 2.12 ကိုရရပါပါဟောက်ဟုတ်ကဲ့ဆက်ပြရအောင်ဟောက်ကဲ့တော့လာမှာတော့တော့ပါပါကိုကဘလူးရဲ့မာယံမော်တော့ကိုမေတို့တမတ်တက်သွားပြီနော် 5 4ပါနော် 5 3ပါ 5 4 5 4ပါငင်းကလေးဟိုတည်းဆိုပြီးတော့ချင်းရဲ့5 4တော့မကောင်းဘူးနော် 5 4 5 4ပါ 5 4ပါအားတရားလေးနော်ก็ได้พี่อ๋อไปโยกปุ๊บเลยพี่โมงเลยเนาะพี่มาแล้วบทว่าพี่ว่าจะไปที่นี่แล้วโอเคอำมาก็5 4ป่ะไอ้ดิโบ้อ่ะ5 4ป่ะเนาะดิโบ้เนี่ยไปดูได้มั้ยเนาะ9 7 6ကောင်းတယ်ဗျာအေးရကျော်အိုးကဘလူးတကယ်ကောင်းပါတယ်ဗျာနော်ကောင်းပါတယ်နော်ကောင်းပါတယ်နော်ဒီမှာလာကြတော့ကိုးဖိုက်ပါနော်ကျက်ပြန်ပွဲဆိုတာပါရမှုနဲ့ဒီကဲတော့မမခံဘူးဗျာနော်ဘယ်ရင်ချွေးမပေးဘူးလေကျန်ပြန်ပေါ့ငါသူ့မှာချောက်ရမိမများလည်းကိုမေးနိုင်ပါသေးတယ်ဟုတ်ကဲ့ပါနော်ပြောလဲမိမရည်ကြီးပုံနဲ့ဆိုရင်ဘူးရောလေးယောက်ရှိတယ်နော်ကောင်းတယ်ဗျာနော်ကိုမေးရဲ့ဘယ်ရလဲညာတောင်းပါလေဗျာနောက်ညာလို့ညာဝေးဖိုက်အော်မတ်တူပါနော်ဖိုက်အော်ပါကိုမင်းအနေနဲ့ဝေးသွားခဲ့တယ်ဗျာနော်ဖိုက်အော်ပါနော်ကျေးဇူးအားပေးတဲ့အားလုံးကျေးဇူးပါနော်ဖိုက်အော်ပါဖိုက်အော်ပါကောင်းပါဗျာတော့အေးရကျော်။အိုးကပလူးကောင်းပါဗျာဒီတော့နော်ကပလူးတကယ်ကောင်းပါဗျာနော်။ဒီကောင်လေးနဲ့လည်းမကောင်းဒါမှတတ်မှတ်ခံပြီးသွားနိုင်တယ်။အမကတော့ဒီနေ့ကတော့တန်းအောင်ဆက်ပါပါလေ။ဖိုက်ပါ။ဖိုက်ပါ။ကပလူးတော့လွယ်လွယ်ဖြစ်လာမှာမဟုတ်ဘူးဗျာနော်။တော်တော်ကောင်းပါဗျာ။ကဲကသားသမားကွင်းသားရှိတဲ့ကသားသမား၃ယောက်လုံးကတကယ်ကောင်းပါဗျာနော်။ချက်ပြန်ဖြစ်တဲ့အတွက်အနေငယ်မှားရမှုတွေတော့ရှိတယ်ဗျာ။ open ဆက်ပါပါ16ရက်နေ့နော်ပြန်ကြည့်မှာပါနော်အားလုံးပဲ။ကောင်းလေးမေးတာပါပြည့်ပါပါပြည့်ပါအဲ့ဒါအနိုင်ဖိုက်လားဘာကြီးကိုနိုင်ဖိုက်လားဟောဘယ်ကြီးကျွေးရမှာပါအနိုင်ဖိုက်ဖြစ်ပါလေဘယ်ဘယ်လေးလို့16ရက်နေ့ငါကတော့စစ်ဖိုက်ပါဟောငါကစစ်တယ်အေးရတဲ့ကင်းကြီးနော်ချက်ပေါက်နဲ့ကလမနဲ့အနိုင်ဖိုက်အိုပန်ပြောလိုက်အောင်လို့နော်ရောဦးရောဒါပိတ်တာပြီးသွားပြီဦးရောသူတို့ဘာမှမမေးနိုင်ဘူးအနိုင်ဖိုက်ကစားဖို့ဖိတ်တာပါကန်းနာနာရပြန်နော်ကြားတယ်တာမျိုးကြားပါလေခိုင်းစစ်ပါကြားပါလေနော်ကြည့်ဝေးတယ်ဒီမှာကတော့ကျေကျေလေးစစ်တယ်ဗာကြီးဖိုက်စစ်ပါနော်သူတော့အလုပ်တိကြည့်ဘူးရဲ့ဓမ္မရမေတိုင်းကအကောင်းဆုံးစားပြီးပွဲရဘေးရပြိသက်တွေကလည်းဝေးရကြားတယ်လုံးဝမအော်ရဲဘူးပြန်နော်မော်လေးလေးအော်ပါလေ။အိုး။ရေရောကောင်းပါလေ။ကောင်းပါနော်။ကောင်းပါလေဗျာနော်။အေးရကျော်။ပိုင်နိုင်ရော။မတူစစ်အော်ပါနော်။နာမတမတ်ဖြစ်ကြောင်းလဲသွားခဲ့ပါပြီဗျာနော်။ခုစတော့အမတ်တူစစ်အော်ပါ။ကဲအမတ်တူစစ်အော်ပါနော်။ဘေးရပရိသတ်လေးအားပေးကြတယ်ဟုတ်တယ်ဗျာနော်။ဘေးရပရိသတ်လေးနှစ်ဖက်ကိုမျှပြီးအားပေးရကြနော်။ဘယ်ဘက်ကနေပြီးတော့လောင်းလာလောင်းလာနှစ်ဖက်လုံးအမိုင်ရပြီးဆိုတော့လက်ခုပ်တီးပြီးအားပေးရကြဗျာနော်။ကျက်ပြန်ရချက်ပါဘောဘယ်နေကြည့်ရလဲ။ရန်တောင်းအောင်။လုံးလုံးနဲ့ဘာမှမတောင်းတော့ဗျာ။ရော့ယူရ။အေးအဲ့ဒါလေးအဲ့ဒါလေးကိုမြင်စိတ်ရှိ။ဟုတ်ကွဲကောင်းမှလည်းလုံးလိုက်။အေးရပြီမှာတောင်းရတကယ်လေး။အေးယူရယူရယူရ။တောင်းလို့ရတယ်။အေးယူရလိုက်တော့ဟုတ်ပါဘူး။ယူထားလိုက်တော့။ညောင်းလို့ပြောပါညောင်းတော့။ညောင်းလို့ပြောပါညောင်းတော့။ကဲအမကတော့စစ်အော်ပါ။40လောက်လို့ယူ။ဟမ်
ဟာကောင်းပါလေတပလူရဲ့ချောက်ပါလေစကေးပိုင်းရတော့ကျဲမအင်မတန်မှကောင်းပါပါလေဗျာအကြီးဆော်ဘီစစ်အော်ပါမကတော့စစ်အော်ပါဗျာနော်စစ်အော်ပါဟေးကိုပြီးတော့ဘောနဲ့မရှိပါဘူးဗျာနော်ကျွန်တော်ပွဲပြီးတော့တောင်းပေးပါမယ်။ဟာလေရရလေငါ့ဆန်ဟာ။ကျေတော့တယ်နော်။စားတယ်။ဒီတယ်ဘောလေးဘောလေးစက္ကန့်လေးစက္ကန့်။ဒီဘော။ကဲမကတော့7စစ်ပါတော့နော်။ပုံမှန်ဂွေမှန်လေဟုတ်တယ်ဗျာနော်။7စစ်ပါ။ကဲမ7စစ်ပါ။မကတော့7စစ်ပါနော်။ကဲဒီဘောတော့တကယ်ကြီးကောင်းတဲ့ပြိဿတွေကငြိမ်နေဗျာနော်။ဘေးနဲ့လမ်းလျှောက်ချင်းအော်ဟေ့ဂျင်းလည်းမလုတ်ဘူးမလုတ်ကြပါဘူးနော်ဟုတ်ကဲ့ဒီဘွတ်တွေ့ရပါရာယူပါစက်ပြန့်ဘွဲလည်းဖြစ်နေတော့တော်တော်ညင်းနေပြန်နော်မ7စစ်ပါပေါင်းပါလေကူမေဟာကပလူဟုတ်ဒီရကျော်လည်းကောင်းပါလေဗျာနော်7ပါနော်ကဲဟို7ပါရေကားပဲဗျာနော်တဲလည်းတော့ပူဆိုးတယ်ဗျာနော်ရပါအမောင်ထဲမှာတရင်နဲ့ထိတ်လိုက်တွေ့တဲ့ပွဲလိုဖြစ်နေတာနော်ကျေးဇူးပဲညီလေးရေဟုတ်ကဲ့ပါကိုရေနော်ဘီတောင်းနေတာဂျောင်းဝင်ရေကျောင်းတယ်ဖိုက်ကစားသမားလေးကလူပါဗျာနော်ဟာကကလေးညပါဗျာဟုတ်ကဲ့ပါကုသိန်းခိုင်ရာယူပါဟေးဟာနော်โอ้7โอ้มัดดูบาเนาะโอเคเนาะเบยอ่ะปริตติดิเราเตยานี่จ้ะเนาะ7โอ้บาเนาะโอเคตัวเนาะมัดดู7โอ้บาชมัยชมัยได้ดูเนี่ยลิซาบะจ้ะโอเคเปียเนาะกูซอบลายเนี่ยวินีวินไหนบ่ล่ะเนาะကဲမကတော့7အော်မတူပါရေနော်ဒီကစားလိုက်အချင်းနဲ့ဟိုကဒီမိုးနဲ့လေးနေချင်းပြရမှာနော်တက်ဆောင်ပေးရင်အေးလက်ဆောင်ပေးရမှာအော်မာရီကဟိုးရေနော်ဒီကကျော်ရဲ့ဒီကဲတောင်းမှုကတော့ရောင်းမတူမှပြောင်းလဲပြီမကတော့7ပါနော် air jaw လဲဘယ်ညာဒီတက်ဆောင်မောင်းလာတယ်ကနော်မတော့ဘူးမတော့ဘူးမတော့ဘူးကြာခေါက်ခါတယ်ရဲကြောသိကွာသိကွာဟာလေသိကွာဟာလေအေးအေးဘလိုပေးမလဲဘလိုပေးမလဲအဲ့ဒါကြည့်တာဘလိုပေးမလဲဘလိုပေးမလဲမင်းကသားလေးကိုမင်းဘလိုပေးမလဲဟုတ်တယ်ဗျာနော်ပွဲကမျှတယ်ဗျာနော်မကတော့အဲ့စဲမှာဗီဒီယိုဘီဘောပြီးမှဘလိုပေးမလဲမက8 7ပါမကတော့8 7ပါဘယ်ရတော့ဝင်ချင်းရတယ်ဗျာနော်ဆက်ခါခါဘယ်လိုပြောရလဲမပေါ်လိုက်ရတယ်ဟုတ်ကဲ့ဒီမမကလည်းပြီးရတယ်ဘယ်လိုပြောရလဲ7ပါဗျာနော်1000နဲ့တမက်ပဲကွာဟောက်ပါလိမ့်မယ်နော်မတည်ရဘူးကွာမှုလည်းမရှိပါဘူးဗျာနော်ဘယ်လိုပေးမှာလဲဆိုမ8 7ကိုမင်းစားပြပါဗျာနော်တင်ကြအောင်1000နဲ့တည်သေးဘူးပေါ်ပါပြီတောင်းပါပြီပေါ်ပါတယ်เนาะအေယာကျော်ရဲ့ဒီတက်တော့တိုက်ထားတာတူတော့ခဲ့ပြန်ပြီじゃเนาะ78တက်သွားပြီ97မှာပေါ်ပါပေါ်ပါじゃကိုက78ပြီးရမယ်ဟုတ်တယ်ဗျာเนาะအေယာကျော်အေယာယူပါ78ပြီးရမယ်ကိုက78ပြီးရโอ้เฟลิโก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 ้ဒီမှာဟိုလာနေပါလေ။ဟုတ်ကဲ့။ဟောကတော့ပေါ်ကူကအချက်ပေးတယ်ဗျာ။ဟောနိုင်ပြီ။ရာယူပါ။ကြုံမိုးရတာပါလေ။မကတော့လက်7မှာနော်။ဒါဒီမိုးပါ။ဟောနေတယ်နော်။ကုမင်းနဲ့အရာကြောတဲ့တပည့်ဝဲညီတယ်ဗျ။
โอ้จ้อวีเลยว่ะเนาะเนเน่เลวีตัวได้บาเลยมาแมสูกองตัวได้บาอีจ้ะเนาะ17มา17ขึ้นตัวอยู่อ่ะเนาะก้าวมาเลยเนาะ2เพลลงอ่ะเลยโอเคขึ้นไล่ไว้เนาะโนมิโนมิขึ้นมาอย่าล่ะเนาะเฮ้ကောင်းလေကတော့အေရကျော်အေရကျော်နေရပြင်းနော်အေရကျော်နေရပြင်းနော်အာကောင်းပါဝေးဝေးဝေးပြီကဲဝေးဆက်လာပါနော်ကဲတွဲဆက်ပါမာနော်ကဲမလို့လေပါရင်မှုတွေများလာပြီဗျာနော်တွဲဆက်ပါမာဒီတိုင်းမှာချီချူနေတဲ့ဝါဒနာရှင်တွေရောဒီပြမချီချူနေတဲ့ဝါဒနာရှင်တွေတွဲဆက်ပါမာဒီဘက်ကတော့ဝိမအင်းရှိပါလေဗျာနော်ကဲအမကတော့27မှာလက်ရှိချိန်ကတော့ငါမတောင်နဲ့ဦးဆောင်နေသေးပါလေဗျာနော်ကောင်းပါလေဗျာနော်အမကတော့27မှာအမအောက်ကနေပြီးတော့ကိုမင်းတို့အပေါ်ရောက်ပြီးတော့ငါမတောင်သွားပြီဗျာနော်ချင်းလိုက်တာနဲ့ဒီလိုအင်းဝဲရှိသေးတာမဟုတ်ဘူးကိုလင်းလင်းကမသိသေးပါဘူးဗျာနော်ကဲရှေ့ရှေ့ရှေ့ဒီပက်လိုက်ပါဦးဆောင်းရနေကြရင် final open ပွဲတစ်ပွဲရှိပါလေဗျာနော်ကိုကြည့်ကြည့်ရမှာပါစကူရနေပါစကူရနေပါဟောစကူရနေပါဟာလေကွာโอเคဒီအောင်သိကြတယ်ကဲအမကတော့27ပါနော် light တွေ့ရလားဘယ်မှာဟုတ်လား light တွေ့တယ်အဲဒီဘွဲလေးမတိုက်ဘူးကြာနော်ဒီဘွဲကပြင်းများတော့ကိုတကယ်ဘွဲအာယုံစိုက်နေတာကြာနော်ဟိုးဟုတ်တယ်ကွာဒါယူပေးပေါ်ခဲ့ပါကြာနော်ကောင်းပါလေကွာနော် 7 ဖြစ်သွားပြီကြာနော်စကူရနေကြရင်ဟုတ် 7 မှာ light တွေ့တယ်ရှိပါလေဟုတ်ဆဲမှာဒီမတိုက်ဘူးရနော်ကိုမင်းကဒီဘွဲကိုတကယ်အာရုံစိုက်ပြီးကစားရရနော်ပြောရနော်ကိုမင်းကလည်းကစားနေတော့လေပြရမှာလေဗျတယ်ကုမ္ပဏီပါတဲ့ကျင်ရတာကိုညာလုံးမှာပါလားကျင်ရတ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 ာပါလားကဲအမတ်7ဟုတ်ပါ7ဟုတ်ပါနော်ကွန်မန်နိုင် live stream ပြီးတော့နေတိုက်တော့မယ်ဟုတ်ကဲ့ပါသူတပိုင်းရရှိတာပါလေအမတ်ကတော့7ဟုတ်ပါကွန်မန်အားလာတော့7ဟုတ်ပါနော်ဘယ်ခြေခွင်းနဲ့ပြန်လိုက်တာနည်းနည်းဟုတ်တော့လို့မရှိတာလွဲချော်မှုဖြစ်သွားပြီနော်တေချာအတိအကျမထိပဲနဲ့ဒီနေ့ကတော့ဝင်ဖြစ်နေတာပြင်မနည်းနည်းလေးဒါပြင်မဖြစ်နေတာဒါအများရတယ်ဘယ်လိုလဲဘယ်လိုလဲဘယ်လိုလဲပြင်မပြေးရအောင်ကဲ7ဟုတ်ပါနော်စပစ်ပါဗျာနော်အဲ့ဒါကြီးဟုတ်ပါပြီ။ဒါရင်ရှယ်လီနေတဲ့အားလုံးပဲကူညီပေးတော့ကြပါဦးဗျာနော်။ကိုမထဲကကိုမထဲကโอ้เว้ยเลยล่ะเนาะဟုတ်เซเลมาปวยมีดีไอ้นายชงပြောพูดขัดเลยหรอป่ะเนาะไม่รู้ตัวเนี่ยมูตมูเปียงหน้ามาเลยป่ะคนมันตัวเป็นเนี่ยคือว่าเกมมาแล้วทีนี้เนี่ยฆ้านี่เราเลยตุ้ยอ่ะป่ะเลยครับหึเซเลมาโดดๆๆကောင်းတယ်ဗျာနော်ကိုမင်းနဲ့အေရာကျော်နဲ့တကယ်အတွဲညီရဗျာနော်7ပါနော်7ပါမင်းကလည်းတော့ရရည်ရပါပြီနော်ဒီတော့အတွက်ကျော်လို့မရသေးဘူးဗျဟုတ်တယ်နော်ဟုတ်ကဲ့ပါကိုနာရတဲ့ခင်ဗျာကြီးပြောပြပါမယ်ဗျာနော်မနေ့ကအကားတော့ကောင်းတယ်ဗျာနော်ဒီတော့များတယ်ဗျာကျွန်တော်လည်းတီးကြတော့မပြောတတ်ပါဘူးမာလီတဲလေးနဲ့လည်းအပ်ပေးလို့ရပါဘူးနော်ကဲအမကတော့ point 7မှာ point 7မှာ point 7မှာဟုတ်တယ်ဗျာကိုမင်းလည်းကောင်းတယ်အရာကျော်လည်းကောင်းတယ်ဗျာနော် one game ပါဗျာနော်ကိုမင်းတို့ကတော့တစ်ပုံးမှာဟုတ်ပါဘူးဟုတ်ပါတယ်ကောင်းပါတယ်ကန်တာတာပဲဒါတော့ပါနေပြီနော်ပွဲပြီးသွားပြီ။ဆုံးသွားပါရဲ့နော်။ဆာမဲ9မဲ။အားလုံးပဲပွဲပြီးဆုံးသွားပြီ။ဆာမဲ9မဲ9မဲ